ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျမ်းမောင်စီတဲ့နီလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွားရီအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချပေါင်းဆက်ပံဝင်လို့နေ့ရက်တိုင်းအတွက်ပူကျမ်းမောင်စီတဲ့အန်အဖုန်စီမန္တလေးတိုင်းကြည်ကြီးကုံမျိုးနဲ့စက်မှုဇုံနှစ်မှာရှိတဲ့ရွှေနန်းတော်တန်ယီဂျိုဆက်ယုံလုပ်ငန်းခွင်အတွင်းတန်ယီဂျိုနေစဉ
ကျွန်တော်တို့ခေါ်တာတော့လုံခေါ်တာပေါ့လုံထဲမှာဖီအားများပြီးခဲနေတဲ့တန်တုံးကိုတွန်းထုတ်ရတာနေတန်ရီလေးစင်သွားခဲ့တာဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့ခေါ်တာတော့လုံခေါ်တာပေါ့လုံထဲမှာတန်ရီပြင့်နေပြင့်နေတဲ့အချိန်မှာမိပြတ်သွားတယ်မိပြတ်သွားပြီးတော့မှကျွန်တော်တို့ကမိတနာအိလောက်ပြတ်သွားတဲ့အခါကျတော့တန်ရီကကျွန်တော်တို့ပျော်ပြီးသားတန်ရီကပြန်ခဲသွားတယ်ပြန်ခဲသွားပြီးတော့မှလာတဲ့မိ
ပြောရဲအချိန်မှာအောက်ကနေပျော်ပြီးတော့မှလေးလုံးနေတဲ့အချိန်မှာဒီကောင်ကန်ထွက်လိုက်တဲ့တဘောလို့လက်ရှိမှာတော့တန်ရရှိခဲ့တဲ့လုံတာ၅ဦးတွေကတအူးမှာစိုးရိမ်ရတဲ့အခြေအနေရှိပြီးတန်ဦးလောင်းနဲ့တန်ရများပြားခဲ့တာကြောင့်ခွဲစိတ်ကူတာနေရပေမဲ့ တူရဲ့မိလောင်တဲ့တန်ရကြောင့်မလို့အနေနဲ့အော်ပရေရှင်းတွေနည်းနည်းလုပ်ရမယ်လို့တင်ကြပါတယ်။ပောက်ကွဲမှုအတန်ကြောင့်အဲ့ဒီဖြစ်စဉ်ကိုဘုံပေါက်ကွဲပြီးလူ၅ဦးသေဆုံးခဲ့တယ်လို့လူမှုကွန်ရက်မှာရေးသားဖြန့်ဝေနေကြပြီးဒါဟာဒီဆက်ရုံမှာဖြစ်ခဲ့တဲ့ပထမဆုံးမတော်တဆမှုလည်းဖြစ်ပါတယ်။ရှင်နန်းတော်တန်ရင်ကျိုဆက်ရုံဟာမန္တလေးဆက်မှုဆောင်မှာ2018လက်ပတ်ခဲ့တာဖြစ
ုပ်ငန်းလေပတ်လည်းရှိနေပါတယ်ခင်ဗျာ